channel ကို like and subscribe လုပ်ဖို့မမေ့နဲ့အောင်နော်ပရိသတ်များအားလုံးပဲမင်္ဂလာပါ Star Channel ရဲ့မြန်မာ history အစီအစဉ်ကနေပြီးတော့ပရိသတ်တွေအားလုံးကိုကြိုဆိုလိုက်ပါတယ်ဒီနေ့မှာကတော့သမိုင်းတည်းကအင်းဝါမျိုးတော်အကြောင်းကိုပရိသတ်တို့ကိုပြန်လည်မျှော်ရေးပေးသွားမှာဖြစ်ပါတယ်မြန်မာလူမျိုးတို့ရဲ့ဂုံစရာအတိပီးရဲ့မျိုးကိုပြပါဆိုရင်ပကံကိုပြကြပါလိမ့်မယ်ပကံမျိုးကမြန်မာတို့ရဲ့ပထမဦးဆုံးသောအေဂရိတ်နိုင်ငံတို့ရဲ့မျိုးတော်အဖြစ်ကိုအနှစ်300နီးပါးတည်တံ့ခဲ့ပြီးတော့ယင်းဟိထက်တိုင်ကိုကြံရှိနေတဲ့အမျိုးသားရဲ့လက္ခဏာတစ်ခုပါပကံမင်းဆက်နောက်ပိုင်းဆက်ခဲတဲ့မြန်မာမင်းဆက်တွေကမျိုးတော်ကိုအတီးတကျမထားတော့ဘဲနဲ့တနေရာကနေတနေရာကိုပြောင်းရွှေ့စိုးဆန်နေတဲ့လေဖြစ်ပေါ်လာခဲ့ပါတယ်ဒါကြောင့်မို့မြန်မာနိုင်ငံအလဲပိုင်းဒေသမှာဘေးမျိုးတော်တွေအများပြပေါ်ပေါက်လာခဲ့ရပါဥပမာပြောရမယ်ဆိုရင်ရိုဒီယာဘီရင်အဆက်ဆက်ကAD 1300ရာစုကစပြီးတော့1969ခုနှစ်မြန်မာတို့ဖြစ်စည်းချိန်အထိကိုအယုဒ္ဓယာကိုသာမင်းနေပြီးတော့အဖြစ်နဲ့900စုနေပါအခြေစိုက်ခဲ့ကြပါတယ်မြန်မာမင်းနေတီထောင်ဆိုးဆန်ခဲ့တဲ့နေပြည်တော်တွေကအင်ဝါမျိုးကမြန်မာတမိုင်းမာရုံကတော့အလုံးအေးပါခဲ့ပေမဲ့ယခုခေတ်မှာဆိုရင်အင်ဝါမျိုးရဲ့ဒီနေရာကိုမတည်ရပုံကိုယ်တွေကအများပြားကိုရှိလာပါတယ်အတိတ်ကာလတွေတုန်းကအင်ဝါရဲ့အဖုံးတကူဆိုတာကအထက်မှာအင်ဝါအောက်မှာဟန်တာဝဒီလို့ဆိုလာတဲ့အထိကိုတောက်ပါခဲ့ရပါယနေ့ခေတ်မှာတော့ဟန်တာဝဒီကတော့ဘကိုးမျိုးအဖြစ်ဆက်လက်တည်ရှိနေပေမဲ့အင်ဝါကတော့မျိုးပြက်ကြီးအဖြစ်နဲ့သာကြံခဲတော့တာပါအင်ဝါမျိုးတော်ကိုနန်းမျိုးတော်အဖြစ်နဲ့1364ကနေ1555အထိအင်ဝါမင်းဆက်ရဲ့မျိုးတော်အဖြစ်၎င်း1600ပြည့်နှစ်ကနေ1952အထိကိုညောင်ရမ်းမင်းဆက်ရဲ့မျိုးတော်အဖြစ်၎င်းကုန်းပေါင်မင်းဆက်စင်ပြူရှင်မင်းလက်ထက်နဲ့စကိုင်းမင်းလက်ထက်တို့မိုက်၎င်းနှစ်ပေါင်း350ကျော်လောက်ကိုအကြိမ်ကြိမ်နန်းဆိုက်ခဲ့ကြတာပါအင်ဝါမျိုးကအေယဝတီမြင့်နဲ့မြင့်ငယ်မြင့်ဆုံရအရက်မှာတည်ရှိပြီးတော့မြို့ရဲ့အရှိဘက်မှာမြင့်ငယ်မြင့်မြောက်ဘက်မှာအေယဝတီမြင့်စရဲ့မြင့်နှစင်ကမြို့ကိုတဘာဝကျုံးတဖွဲကိုအကာအကွယ်ပေးထားတာပါရှေးရခင်ကအင်ဝါမြို့ရဲ့ဒီနီယာကမိုးရတီမှာရေတွေဖုံးလွှမ်းနေတက်ပြီးတော့ရေပြန်ကျချိန်မှာတော့မင်းကြီးမညာဖြစ်နေတဲ့မြေသားတွေပေါ်ထွက်လာတတ်ပါတယ်အင်ဝါနေရာမှာပထမဦးဆုံးမြို့တီကိုစူးစမ်းခဲ့တဲ့သူကတော့စင်စည်းရှင်တီဟတူပါမျိုးတီတိုင်းကိုရေဖြတ်တဲ့အတွက်ကိုလည်းမအောင်မြင်တဲ့နောက်ပိုင်းမှာပင်ရကိုပြောင်းရွှေ့စိုးစံခဲ့ပါရယ်1364မှာတော့တတို့မင်းပြကလက်ရှိအင်းဝတီနေရာမှာအင်းတွေကိုမြေဖို့တာမြင်းညရာတွေပြုလုပ်ပြီးတော့အင်းဝမျိုးကိုစတင်တည်ထောင်ခဲ့ပါရယ်အင်းဝမျိုးနဲ့အတူပဲအင်းဝမင်းဆက်ကိုပါတည်ထောင်ခဲ့ရပါနောက်ပိုင်းမှာတော့ပင်ရနဲ့စကိုင်းမျိုးတွေကိုအောင်မြင်ပြီးတော့အင်းဝရဲ့ဩဇာအာဏာကပို့ပြီးတော့ကြီးမားလာခဲ့ပါရယ်အမြင်မှာပြမဆိုရင်လေပညာဝရုတည်ထောင်တဲ့မိုးလိုမျိုးတွေရဲ့ဟန်တာဝတီအခြေပြုမဂဒူးမင်းဆက်ကဖိုးတကိုကြီးမလာပြီးတော့အင်းဝါနဲ့စစ်ပြိုင်တိုက်ခိုက်တဲ့အထိကိုဖြစ်လာပါတယ်။အင်းဝါမင်းဆက်ဒုတိယမြောက်မင်းမင်းကြီးစွာစောကဲလက်ထက်ကစပြီးတော့ဘေးမင်းခေါင်လက်ထက်အထိကိုဟန်တာဝတီဘီယင်ရာစာဒရစ်နဲ့အနှစ်40ကြာအင်းဝါဟန်တာဝတီစစ်ပွဲကိုဆင်းနေခဲ့ကြပြီးတော့အင်းဝါမင်းဆက်ရဲ့နောက်ဆုံးမင်းရွှေနန်းကျော်ရှင်နရပတိလက်ထက်မှာတော့အင်းဝါရဲ့ဩဇာအာဏာကတဖြည်းဖြည်းမှိမ့်မိန်လာပြီးတော့နောက်ဆုံးမှာတော့မိုးညင်းစလုံးနဲ့တူဟန်ဘွားတို့ကအင်းဝါကိုတင်ပိုက်လိုက်ကြတာပါ။တူဟန်ဘွားကိုအမတ်ကြီးတဦးဖြစ်တဲ့မင်းကြီးရန်အောင်ကလှုပ်ကြံတက်ဖြတ်လိုက်ပြီးတော့အဲ့ဒီအချိန်မှာပဲအုံပေါင်ခုံမောင်းကအင်းဝါဖြစ်ဖြစ်လာပြန်ပါတယ်။အဲ့ဒီကာလတွေမှာတော့အင်းဝါထီးနန်းကိုရှမ်းနဲ့မြန်မာတွေကလှမ်းမိုးခဲ့ရပါ။ဟန်တာဝတီမှာတော့ဘရင်တော်နန်းတက်လာပြီးတော့အင်းဝါကိုတိုက်ခိုက်တင်ပိုက်ပြန်ပြီးတော့ညီော်မင်းရဲ့ကြော်ထင်ကိုသတို့မင်းစောပွဲနဲ့အင်းဝါဘရင်ခန့်အဖြစ်နဲ့ခန့်ရလိုက်ပါတယ်။အင်ဝါဘီရင်ခန်တရိုးမင်းစောရဲ့တမိနတ်ရှင်မေတော်နဲ့ဘီရင်တော်ရဲ့မြီရော်ကြီးတဖြစ်လဲနန္ဒဘီရင်ရဲ့သားတော်ကြီးမင်းကြီးစွာနဲ့လက်ဆက်ခဲ့ကြပါတယ်။ဘီရင်တော်လွန်ပြီးတော့နန္ဒဘီရင်နန်းတက်လာချိန်မှာမင်းကြီးစွာနဲ့နတ်ရှင်မေတော်တို့အိမ်တော်ရဲ့မတိမမြတ်ချစ်ကြရာကနေပြီးတော့အင်ဝါဘီရင်ခန်တရိုးမင်းစောကနန္ဒဘီရင်ကိုပုံကံပြီးတော့တူတော်နန္ဒဘီရင်နဲ့ဦးကြီးတော်တရိုးမင်းစောတို့အကြမှာစစ်ခင်းမှုတွေဖြစ်ပွားခဲ့ကြပါတယ်။တရိုးမင်းစောကြာဆုံးပြီးတဲ့နောက်မှာအင်ဝါကိုနန္ဒဘီရင်ကသားတော်မင်းရဲ့ကျော်စွာကိုအုပ်ချုပ်စေခဲ့ပေမဲ့ဟန်တာဝတီကြဆုံးသွားချိန်မှာတော့အင်းဝကလည်းအုပ်ချုပ်သူလက်လက်သွားပြီးတော့မြို့ပြကြီးကိုဖြစ်သွားပါတယ်။ဘရင်တော်တီထောင်ခဲ့တဲ့တောင်ကိုအင်ပါယာကလည်းသားတော်နန္ဒဘရင်လက်ထက်မှာပဲအစိမ့်စိမ့်အမုံမှာပြိုကွဲသွားခဲ့ပါတယ်။အဲဒီနောက်မှာဘရင်တော်ရဲ့သားတော်တစ်ပါးဖြစ်သူရှင်သစ်စာလို့ခေါ်တဲ့ညောင်ရဲမင်းတရားကြီးကအင်းဝကိုဗဟိုပြုပြီးတော့နိုင်ငံကိုပြန်လည်ထူထောင်ခဲ့ပါတယ်။ညောင်ရဲမင်းကိုဆက်ခံသူသားတော်အနောက်ဘက်လွန်မင်းလက်ထက်မှာတော့ဟန်တာဝတီကိုပြောင်းရွှေ့ပြီးတော့စိုးစံခဲ့ပေမဲ့နန်းတော်တိဆောက်မှုမပြီးစီးသေးခင်မှာပဲသားတော်မင်းရဲ့ဒိဗ္ဗလှုပ်ကြံတဲ့အတွက်ကိုနှိပ်ဝါဆန်ခဲ့ရပါတယ်။ညီတော်သားလုံးမင်းကမင်းရဲ့ဒိဗ္ဗကိုဖန်ဆီးကွမြတ်ပြီးတော့အင်းဝမှာဆက်လက်ပြီးတော့စိုးစံခဲ့ပါတယ်။ဦးအောင်စရာခေါ်အလောင်းမင်းတရားကြီးရဲ့သားတော်နောင်တော်ကြီးမင်းလက်ထက်မှာတော့
ရဲဘော်ရဲဘက်ဟောင်းမုံဆိုးချုံဦးတုံကနေပြီးတော့အင်းဝါမျိုးဟောင်းကိုအခြေပြုပြီးတော့ပုံကန်နာကြောင်းမလို့အင်းဝါကိုတိုက်ခိုက်ဖျက်ဆီးရပြန်ပါတယ်။ညော်စင်ဖြူရှင်မင်းလက်ထက်မှာနန်းတော်ကိုရွှေဘိုကနေပြီးတော့အင်းဝါကိုပြန်လဲပြောင်းရွှေ့ပြန်ပါတယ်။အဲဒီနှစ်တည်းမှာတော့မြမတက်တီကရိုတရားကိုခြေထက်တိုက်ခိုက်ပြီးတော့အယုတ်တရားကိုအပီးတိုင်ကိုဖျက်ဆီးခဲ့ပါတယ်။တရုတ်မန်ချူတက်တီကလည်းဗမော်နဲ့ကောင်းတုံကတဆင့်မြမနိုင်ငံကို၄ချိန်တိုင်တိုင်ကိုဝင်ရောက်ကျူးကျော်တိုက်ခိုက်ပါတယ်။၃ချိန်မြောက်မှာတရုတ်တက်တီကအင်းဝါနဲ့မိုင်၃၀ပဲဝေးတဲ့ဆင့်ကိုင်မျိုးအထိရောက်ရှိခဲ့ပြီးတော့မြန်မာနိုင်ငံရဲ့ကံစံမာကလည်းအင်းဝါနဲ့အစဉ်ဖြူရှင်ဘရင်အပေါ်မှာညားစွာကိုမူတည်ခဲ့ပါတယ်။ရှေးခါပြတ်တောက်မှုတွေမြန်မာတို့ရဲ့အစမပြတ်တိုက်ခိုက်မှုတွေကြောင့်မလို့ကိုတရုတ်တပ်တွေအားလုံးကဆင့်ကိုင်ကနေတဆင့်တရုတ်ပြည်ကိုပြန်လည်ဆုတ်ခွာသွားပြီးတော့တရုတ်စစ်သူကြီးမင်းကြီးကလည်းသူ့ကိုယ်ကိုအဆုံးစီရင်လိုက်ပါတယ်။ဒါကြောင့်မလို့အင်းဝါကထက်ပြီးတော့ပြည်ပရန်ကနေကေဝေးခဲ့ပြန်ပါတယ်။ဗဒုံမင်းလက်ထက်မှာတော့နန်းတော်ကိုအင်းဝါကနေပြီးတော့အမရပူရကိုပြောင်းရွှေ့ခဲ့ပါတယ်။ပထမင်းဘိုးတော်ဖျားကိုစက်ခဲနဲ့စကိုင်းမင်းဗာကြီးတော်ဖျားလက်ထက်မှာတော့အင်းဝါကတဖန်နေပြီးတော့ပြန်ဖြစ်လာပြန်ပါတယ်။1824ခုနှစ်မှာရှင်မဖြူကျွန်းအရေးနဲ့ပတ်သက်ပြီးတော့မြန်မာနဲ့အင်္ဂလိပ်တို့စစ်ဖြစ်ကြတဲ့အခါမှာအင်္ဂလိပ်တွေကအင်းဝါအထိစစ်သင်္ဘောတွေနဲ့ချီတက်လာတာကြောင့်မလို့ရှမ်းတပိုးရွာမှာစစ်ပြေးငင်းခဲ့ရပါတယ်။အဲ့ဒီအချိန်ကအင်းဝါကမြန်မာပြည်တို့ရဲ့နေပြည်တော်အဖြစ်နဲ့နောက်ဆုံးတည်ရှိခဲ့ခြင်းလည်းဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့စကိုင်းမင်းနန်းချခံရပြီးရဲ့နောက်မှာစက်ခိုင်နဲ့ညီတော်တာဝတီမင်းကအမရပူရာကိုမြို့တော်ပြန်လဲပြောင်းရွှေ့ပြီးတော့မင်းဆက်၃ဆက်မြောက်တဲ့အချိန်မှာပဲမြန်မာတိုင်းနိုင်ငံလုံးကအင်္ဂလိပ်လက်အောက်ထက်ကိုကျောက်သွားခဲ့ရပါတယ်။အင်းဝါမျိုးကလည်း1839မှာလှုပ်ခဲ့တဲ့အင်းဝါငလျင်ကြီးကြောင့်မလို့မြို့ဟောင်းတစ်ခုလုံးကစစ်စစ်ညက်ညက်ကိုခြေသွားခဲ့ပါတယ်။ကိုလိုနီခေတ်မှာတော့အင်းဝါကမိမ့်မိန်လျက်ရှိတဲ့မြို့ပြတ်ကြီးအဖြစ်သာရှိပြီးတော့လူတွေကျဲပါခဲ့ပါတယ်။လက်ရှိမှာဆိုလို့ရှိရင်အင်းဝါမျိုးကရှေးဟောင်းမျိုးကြီးတစ်ခုအဖြစ်တည်ရှိနေပြီးတော့မျိုးရိုးတွေကျုံးတွေနဲ့နန်းမြင့်မျော်စင်ဟောင်းတွေကိုယနေ့ထက်တိုင်တွေ့မြင်နိုင်ပါတယ်။ကုန်းမောင်ခေလရာတွေဖြစ်ကြတဲ့ဘာခရဖုန်ကြီးတောင်မဲနူးအုပ်ချောင်းလေးရည်ကြီးချောင်းအတွင်းမျိုးရိုးအပြင်းမျိုးရိုးရဲနာစီမီဖျားနန်းမြင့်မျော်စင်တို့ကိုအခုချိန်ထိကိုအကောင်အတိုင်းနှီးပါတွေ့မြင်နိုင်မှသေးတယ်။မြမမှန်ရင်ပကံရောက်ရမယ်ဆိုသလိုပဲအင်းဝါကလည်းပကံနီပါခုံရောင်တောက်ပြောင်ခဲချောင်းကိုဒီစီစဉ်ကနေပြီးတော့ပြိတ္တတို့ကိုပြန်လည်ညှောက်ပြီးသွားခဲ့ရဖြစ်ပါရဲ့ရှင်ပြိတ္တများအားလုံးကိုကျေးဇူးတင်ပါတယ်